ကိုတိုင်းဒေသကြီးပြည်ခိုင်ရွှေတောင်းမြို့နယ်က ommunity center ခမ၌ဘေးရနယ်ဆိုင်းရစီမံခံရွယ်မှုအစည်းအထနာနေပြောင်းချင်းရဲ့ပြည်သူစစ်ဆိုင်အစည်းအထနာတို့ပြပောင်း၍တဘာဝဘေးကျွတင်ကာဝေးရေးအသိပညာပေး top show ကိုကျပပြုလုပ်ခဲ့ပါတယ်အဆိုပါ top show တွင်ဘေးရနယ်ဆိုင်းရစီမံခံရွယ်မှုအစည်းအထနာမှာတာဝန်ရှိသူကတဘာဝဘေးနေပသက်၍အများပြည်သူသိရှိအောင်ယခုလိုပြောကြားခဲ့ပါတယ်ရှင် မင်္ဂလာပါရှင်ကျမကတော့ဘေးရည်နယ်ဆိုင်ယာစီမံခန့်ခွဲမှုဦးစည်းထနာပြည်ခန်ဦးစည်းမွေုံမှဒုတိယညွန်ကြားရေးမှူးဒေါက်တင်နေချိုဖြစ်ပါရယ်အခုကျမတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့တဘာဝဘေးရည်နယ်ဖြစ်ပေါ်ရတဲ့တဘာဝဘေးရည်နယ်အမျိုးအစား5မျိုးရှိပါတယ်ဒါတွေကတော့မီးဘေးရေဘေးလေပြင်းဘေးငလင်းဘေးဆူနာမီဘေးမိုးကြိုးဘေးမိုးခေါင်ရေရှားဘေးပေါ့နော်ဒီလိုဖြစ်ပေါ်ရတဲ့တဘာဝဘေးရည်နယ်အမျိုးအစားဖြစ်ပေါ် list ရှိတာ5မျိုးရှိပါတယ်အဲ့ဒီမှာမှအခုလိုမျိုးမိုးဥက္ကာလတွေမှာဖြစ်ပေါ်တဲ့တဘာဝဘေးရည်နယ်ရတော့လေပြင်းတိုက်ခတ်ခြင်းမိုးကြိုးပစ်ခြင်းနဲ့မုန်တိုင်းအနည်းအကျောက်ခြင်းတို့ဖြစ်ပါတယ် အခုဆိုရင်တော့ကျမတို့နိုင်ငံမှာလည်းအခုဆိုင်ကလုံမူခါဒါဖြတ်တန်းပြီးပြီဗောနော်ဖြတ်တန်းပြီးရခြင်းဖြစ်တဲ့တော့ကျမတို့ကမုံတိုင်းဘေးရံနေနေပတ်သက်ပြီးတော့မှာကျမကတည်သိသိတတ်တာလေးတွေကောက်ွယ်ရမယ်ဟာလေးတွေကျမအနေငယ်ဆွေးနွေးခြင်းပါတယ်ရှင့်အဲ့တော့မုံတိုင်းဒီအများပြင်တော့မူကကလာမယ်မိုးနောက်ကလာတွေမှာဖြစ်ပေါ်တတ်တာဖြစ်ပါတယ်အဲ့တော့ကျမတို့ကမုံတိုင်းစတင်ဖြစ်ပေါ်ရောမယ်ဆိုလို့ရှိရင်မုံတိုင်းဖြစ်ပေါ်မိမှာမိမိအနေရဲကြက်ခိုင်မူစစ်စစ်ထားရပါမယ်ပြလို့ရှိရင် အော်ကျမတို့ကဒီမုံတိုင်းဖြစ်တော့မယ်ဆိုလို့ချင်းကိုယ့်ရဲ့အိမ်မှာမိသားစုစုံရက်ပေါ့နော်မိမိမိသားစုစုံရက်နဲ့အရေးပေါ်အသက်ကယ်ကုံးမြင့်လေးဒါတွေကိုကျမတို့ကြိုတင်ပြီးတော့တက်မှတ်ထားရပါမယ်မိသားစုတွေကြွက်ခွာသွားပြီဆိုလို့ချင်းပြန်မိဆက်သွယ်ဖို့အတွက်အမည်ဆက်သွယ်ရန်ဖုန်းနံပါတ်တော့ဆက်သွယ်ရမည့်သူအမည်စာရင်းကိုပြည့်စုံသွားရေးသားပြီးတော့မှအိမ်မှာမိသားစုဝင်တိုင်းယူဆောင်ထားသင့်ပါတယ်ို့ရှိရင်အသက်ကယ်အင်းကြီးအဘောတွင်ကာတာယာကျိုးစတဲ့လူအသက်ကယ်အသက်ကယ်ပြစ်စည်းတွေရယ်အော်ကျမတို့ဒီဥစ္စာတွေကိုလည်းကျမတို့အရေးပေါ်ကြိုတင်ပြီးတော့မှစုဆောင်ထားသင့်ပါတယ်တကယ်လို့ဒါဒီမုံတိုင်းဖြစ် ဟုတ်တယ်မှာလေကျမတို့ရဲ့မိုးလေဝသနယ်စလာပြီးတာညချမ်းဦးစီးဌာနနေပြီးတော့မှထုတ်ပြန်တဲ့မိုးလေဝသသတင်းတွေကိုကျမတို့စစ်စစ်မပြဲနားထောင်ပြီးတော့မှညွှန်ကြားချက်တွေကိုလိုက်နာဆောင်ရွက်ရပါမယ်ရှင့် တကယ်လို့မုံတိုင်းဖြစ်ပေါ်နေတဲ့အဒေါ်တွေမှာလည်းမုံတိုင်းဒီအင်အားပြင်းထန်တဲ့မိမိနေရင်ဒီမခိုင်ခံ့ဘူးဆိုလို့ရှိရင်တော့ဒီအစိုးရဌာနတွေကညွှန်ကြားထားတာတွေရှိပါတယ်ခိုင်ခံ့တဲ့အဆောက်အဦတွေမှာခိုင်ခံ့တဲ့ခုံလွန်ရတွေမှာတော်ရောက်ခုံလွန်နေထိုင်ရမှာဖြစ်ပါတယ်ဒီမုံတိုင်းတက်ခတ်နေစဉ်အတွင်းမှာတော့အဆောက်အဦရဲ့အတွင်းမှာပဲနေထိုင်ရမှာဖြစ်ပါတယ်တကယ်လို့မုံတိုင်းတက်ခတ်ပြီးပြီဆိုလို့ရှိရင်တော့ဟိုမုံတိုင်းအားပြတ်ပြတ်သားပြီးပေါ့နော်အားပြတ်ပြတ်သားပြီးဆိုပြီးတော့မှအများကြီးမုံတိုင်းဘဟုဆိုပြီးတော့မုံတိုင်းမျက်စိလိုခေါ်ပါတယ်ဒါဖြတ်တန်းနေတဲ့အချိန်မှာမုံတိုင်းသည်ရုတ်တရက်လင်းငြိမ့်သွားပါမယ်ဒါပေမဲ့ဒါသည်ဟို ဟုတ်က momentum ပြီးဆုံးသွားတာမဟုတ်ဘဲနဲ့တိတ်မကြခင်မှာပဲစန့်ချင်တဲ့ရက်ကနေပုံပုံပြည့်ထိုင်နေလေဒီတိုက်ခန့်နိုင်ပါတယ်။အဲဒါကြောင့်မလို့ဟို momentum အားပြတ်သွားပြီးဆိုပြီးတော့မှအပြင်းကိုမထွက်ရပါဘူး။ပြီးလို့ရှိရင် momentum အားပြတ်သွားပြီးဆိုပြီးတော့မှဟိုကန်းခြေလေးသွားတာမျိုးသားကြီးပါကျိုးကြရတယ်ပေါ့နော်။ဒီကန်းအညီကျိုးကြရတာဖြစ်တယ်လေမိကန်းနှခုလေးကိုမသွားရပါဘူး။ခြေထဲမှာမလို့ဘဲနဲ့ခြေကူးတာဒီလမ်းလျှောက်တာဒီမလုပ်သင့်ပါဘူး။ဒီလို momentum ကဒီလိုတိုက်ခန့်လို့ပြီးဆုံးသွားပြီပြီးဆုံးသွားပြီဆိုလို့ရှိရင်လေမိမိနေရင်ကြက်ခိုင်မှုစစ်ဆေးရပါမယ်။အဲဒီလိုအိမ်ထဲမှာမိမိအိမ်ရဲ့ခြံဝင်းထဲမှာလည်းအဆစ်ရှိတဲ့တိလေးဆန်နေနော်တိလေးဆန်နေခိုးကူ ရတာဖြစ်တဲ့အတွက်တို့ကိုလည်းရှိမရှိစစ်ဆေးရပါမယ်။ပြလို့ရှိရင်ကိုယ့်ရဲ့အိမ်မှာရှိတဲ့လက်စစ်ပစ္စည်းတွေရေးဆိုးနိုင်တာဖြစ်တဲ့အတွက်ဒီလက်စစ်ပစ္စည်းတွေရဲ့ဒီကြန့်ခိုင်မှုအခြေအနေကိုစွန့်ကြံတဲ့လက်စစ်စည်းကသာပြောင်းလဲတုံးပြူတင်ပါတယ်။အများပြည်မှုံတိုင်းဖြစ်နေတဲ့တခြားအောင်လုံးမှာသက်ဆိုင်ရာအစိုးရဌာနတွေကထုတ်ပြန်တဲ့မုံတိုင်းသတိပေးကြညာချက်တွေဒီမှာတို့ကစစ်စမ်းမပြတ်နားထောင်ပြီးတော့မှဒီကြညာချက်တွေကမှအတည်ပြုပြီးတော့မှပဲကျမတို့ကစာမျက်နှာတင်ပါတယ်။ကောလာဟာလာတရေမာတွေကိုမယုံတင်ပါဘူးရှင်။ ကျမတို့ရဲ့ဒီမုံလေးပသားနယ်စလားပြည်နယ်မှာဦးစည်းဌာနာကနေပြီးတော့မှမုံတိုင်းအန်ရည်နဲ့ပတ်သက်ပြီးတော့မှအယောင်လေးတွေနဲ့အဆင့်ခွဲခြားသတ်မှတ်ပေးထားတာရှိပါတယ်။အတော့အဝါရောင်၊လိမ္မော်ရောင်၊အနီရောင်၊အညိုရောင်အဆင့်ရောင်ဖြစ်ပါတယ်။အဝါရောင်အဆင့်ဆိုတာကတော့ဘင်္ဂလားပင်လယ်အော်မှာမုံတိုင်းဆတ်တင်ဖြစ်ပေါ်နေတာဖြစ်ပါတယ်။လိမ္မော်ရောင်အဆင့်ကတော့ဒီမုံတိုင်းပြည်မှာကန်ယောဒန်ကိုဦးတည်နေပြီလို့စုလိုပါပဲ။အနီရောင်အဆင့်ကတော့မုံတိုင်း၁၂နာရီအကြမ်းမှာဒီကုန်းနေမှဝင်းရောက်တော့မှဖြစ်ပါတယ်။အညိုရောင်အဆင့်ကတော့မုံတိုင်းဖြတ်ကျော်နေတဲ့မုံတိုင်းတက်ခတ်နေတဲ့အခြေ in ဖြစ်ပြီးတော့မှအဆင့်ရောင်ကတော့မုံတိုင်းပြီးဆုံးသွားတဲ့အခြေ in ဖြစ်ပါတယ်။ အော်ညတိမောပြည်သူတွေနည်းပေါ့เนาะဒီအတေသတိပေးချက်တွေဟိုအခုလိုညွှန်ကြားချက်တွေကိုပဲစနေကြာလိုင်းသာဆောင်းရဲတော်ပို့ကျမအကြံပေးခြင်းမှာ၄ရှင် အဲ့တော့အခုဆုံးလို့ရှိရင်ညီမတို့ဒီရွှေတော်မြွနယ်အနေနဲ့ပေါ့နော်တပါပါးပြီးနေပတ်သက်ပြီးတော့အဒီဘေးရနယ်စံအစီမံခံကမှုစည်းထမ်းတာကနေလို့ဆောင်းရက်ပေးမှုအခြေအနေလေးကိုလည်းပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ရွှေတော်မြွနယ်မှာညီမတို့ဒီ7ရက်နေ့ပေါ့နော်7ရက်နေ့ဒီဒီ7ရက်နေ့14ရက်နေ့မှာဆိုတာဖြစ်တဲ့ဆိုင်ကလုံးမုံတိုင်းရဲ့ဒီအချိန်လေးပေါ့နော်အချိန်လေးလေပြင်းတိုက်ခတ်ခြင်းမိုးရွာခြင်းတွေဖြစ်ပေါ်ခဲ့ပါတယ်အဲ့ဒီတော့ရွှေတော်မြွနယ်လေးမှာဇွန်လအောက်စု6ဆုမှလူနေ7လုံးအမိုးလန်ပြီးတော့မှလူနေ2လုံးလောက်ကပြိုလဲကျဆင်းရတာရှိပါတယ်ညီမတို့ဘေးရနယ်စံအစီမံခံကမှုစည်းထမ်းတာရဲ့ချစ်ချင်းလေးတက် တွေ ਨੇ ဒီမြို့เนี่ยစီမံအုပ်ချုပ်ရေးအဖွဲ့ခရိုင်စီမံအုပ်ချုပ်ရေးအဖွဲ့တွေပူပေါင်းပြီးတော့มาကျွန်တော်တို့25ရည်နေมาဗောနော25ရည်နေมาကိန်းစေးပစ္စည်းစစ်ဆေးちゃうမြို့တစုသာကျွန်တော်တို့အိစောက်ပြစ်စီဖို့အနေနဲ့90,000 9,800ပြီးတဲ့အခါကျတော့ဒါစာရင်းခါပိုးတွေဗောနောအဲ့ဒါညစ်ချင်ကြီးရလဲတပ်ဆိုင်ရာပြစ်စီထောက်ပံ့နေဒီမြို့နေရလဲဆောက်တောက်ဖွဲရအထောက်ပံ့နေဗောကျွန်တော်ဒီနေ့ထောက်ပံ့နေနေဆောင်ရွက်ခဲ့ပါတယ်ရှင့်ဆက်လက်၍ဘီအန်ရဆိုင်ရာစီမံခံကွယ်မှုအစည်းဌာနမှာတာဝန်ရှိသူကလဲတဘာဘာဘီနေပတ်သက်၍ယခုလိုအကြံပြု အခုဆိုရင်လည်းဗားဖြစ်ဖြစ်မုံတိုင်းဒီဒါကျမတို့နိုင်ငံမှာဒါမုံတိုင်းကပြီးသွားပြီပေါ့နော်ပြီးသွားတဲ့အချိန်ဖြစ်တယ်။အဲ့တော့ဒါဆိုလို့ရှိရင်လည်းဒါဒီကျမမိုးဦးကာလမှာဖြစ်တဲ့မုံတိုင်းဖြစ်တယ်လို့ပဲမိုးနှောင်းကာလမှာနောက်ထပ်မုံတိုင်းတွေထပ်ပြီးရောမှာဖြစ်ပေါ်လာနိုင်တာဖြစ်ပါတယ်။အဲ့တော့မုံတိုင်းတစ်ခုဖြစ်ခဲ့တဲ့မုံတိုင်းပေါ်မှာကျမတို့ကဒါဟိုသင်္ကန်းစားယူရမှာပေါ့နော်သင်္ကန်းစားယူပြီးတော့မှဟိုပူမိုးပြီးတော့မှပူပေါင်းဆောင်ရမယ်။အဲ့တော့ပြီးတော့သက်ဆိုင်ရာအစိုးရဌာနထုတ်ပြန်တဲ့သတင်းချန်နယ်တွေကိုတရားစင်စင်ကြလိုက်လာပြီးတော့မှမုံတိုင်းနဲ့ပတ်သက်တဲ့အသိပညာတွေပို့မိုးတို့ပေါင်းအောင်လို့ ဒီလာဆောင်ရွက်ပြီးတော့မှကောင်းမွန်ရင်ဆိုင်တုံမြန်တဲ့အောင်စူးစမ်းဖို့လိုအပ်ပါတယ်လို့ကျွန်မပြောချင်ပါတယ်ရှင်။ဒီသတင်းကိုွှေတောင်းမြုပ်နယ်ပြောင်းချောင်းရည်နဲ့ပြီးသွစ်စစ်စိုင်းဥစည်းဌာနကရိုက်ကူးပေးပို့ခြင်းဖြစ်ပါတယ်ရှင်။